Samsung Galaxy Note 8ကိုတိုတင်မှာယူဖို့0317399888ကိုခေါ်ဆိုပြီးစက်တင်ဘာလ18ရက်ကနေ29ရက်နေ့အထိအခုပဲတိုတင်မှာယူလိုက်ရအောင်